အေရီတိုင်းနေသားကြီးမူဦးဝင်ခရိုင်ပန်းနော်မြို့လူလူခြေပြူဘူထာနာကွန်မြူနတီစင်တာအဆောက်အုံတွင်ခင်းချင်းပြသထားသည့်များအားចောင်းသားចောင်းသူများမှအပတ်စဉ်အတန်းလိုက်လာရောက်လည်လာကြည့်ရှုလျက်ရှိကြောင်းသိရပါသည်။ចောင်းသားចောင်းသူများမှအပတ်စဉ်အတန်းလိုက်လူလူခြေပြူဘူထာနာကွန်မြူနတီစင်တာအဆောက်အုံသို့လာရောက်၍ပြရိုင်ငယ်၌ခင်းချင်းပြသထားရှိသည့်များကိုလေ့လာကြည့်ရှုခြင်းစာကြည့်တိုက်တွင်စာအုပ်စာဆောင်များငားရဖ
ပြည်သူများနှင့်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 
ကျောင်းသားကျောင်းသူများအခမဲ့အသုံးပြုနိုင်ကြောင်းသိရပါတယ်ဤတရင်ကိုပန်းနော်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးပို့ထားခြင်းဖြစ်ပါတယ်